တိုးတက်တဲ့နိုင်ငံကြီးတွေအာကာသကိုလွှမ်းမိုးဖို့ရှင်ပြိုင်ကြရမှာမြင်ရွယ်ပဲကြုံရတဲ့နောက်ဆက်တွဲပြဿနာတစ်ခုကတော့ကမ္ဘာပတ်လမ်းထဲကိုလွှတ်တင်ထားတဲ့အသုံးမဝင်တော့တဲ့ဆက်တွေအမိုက်အဖြစ်နဲ့တွဲမျောနေတဲ့အနေပဲဖြစ်ပါတယ်။အမိုက်အများစုကတင်းငယ်တယ်ဆိုပေမဲ့လည်းတန်မိုလောက်တင်းငယ်တာလေးဖြစ်နေပါစေ။သူကတနအေကိုကီလိုမီတာ 18,000 နှုံးလောက်နဲ့ရွေ့နေတာကြောင့်အနေကြီးလာပါတယ်။ဒါကြောင့်လည်းဒီအာကာသအမိုက်တွေကိုရှင်းဖို့သိပ္ပံပညာရှင်တွေကစီစဉ်နေတဲ့အကြောင်းကေဗင်အီနော့ရဲ့သတင်းလွှာကိုဒေါက်ခင်မျိုးသက်ကပြပြပေးပါလိမ့်မယ်။စံသက်တီထွင်ထားတဲ့အာကာသမိန်းနဲ့အာကာသထဲမှာလွင်မျောနေတဲ့အမှိုက်တစ်ခုကိုအောင်းအောင်းမြင်းမြင်းဆွဲယူဖယ်ရှားနိုင်တာကိုဖေဗရီလာဇန်းတို့ကဗီဒီယိုနဲ့မှတ်တမ်းတင်နိုင်ခဲ့ပါတယ်။ဒါကြောင့်ကမ္ဘာပတ်လမ်းကြောင်းရဲ့အမှိုက်ပင်လယ်ပြင်တွေကစွန့်ပြစ်အမှိုက်တွေကိုဖယ်ရှားဖို့အတွက်သူတို့ရဲ့တီထွင်မှုတွေဟာအလုတ်ဖြစ်နိုင်တယ်လို့ဗြိတိန်အခြေစိုက် Remove Debris အာကာသအမှိုက်ဖယ်ရှားရေးဆိုင်ရာစီမံကိန်းအတွက်စမ်းသပ်နေတဲ့Simon Fellows ကပြောပါတယ် Space debris can be a problem. အာကာသအမှိုက်တွေဟာပြဿနာဖြစ်လာနိုင်ပါတယ်။အာကာသယင်ဟောင်းတစ်စင်းလို့အမှိုက်မျိုးကိုကြည့်လိုက်ရင်အရင်ကလွတ်တင်ထားပြီးမသုံးတော့လို့အမှိုက်ဖြစ်နေပေမဲ့အခုလွတ်တင်လိုက်တဲ့ယင်ရဲ့လမ်းကြောင်းမှာရှိနေမယ်ဆိုရင်သူကဒုက္ခပေးနိုင်ပါတယ်။တကယ်လို့သူတို့နှစ်ဆင်းတိုက်မိမယ်ဆိုရင်သူတို့ရဲ့အရှိန်ကတနအီကိုကီလိုမီတာ 18,000 လောက်နှုန်းနဲ့တိုက်မိမှာပါ။အာကာသအမှိန်ဟာဂျူရူဟောင်းတွေလို့အာကာသအမှိုက်တွေကိုဖမ်းယူမြေပြင်ကိုပြန်သည်ပြီးလေတူထဲရောက်ရင်အန္တရာယ်ခင်းခင်းနဲ့ဖျက်ဆီးပေးနိုင်အောင်တည်ထွင်ထားတာလို့လည်းပြောပါတယ် The way the half moon ဒီမိန်အလုံးလုံးပုံကအမှိုက်သိန်းနဲ့ပင်မရင်ကနေသူ့ကိုဒန်းငွေအားသုံးပြီးပြစ်လွှတ်လိုက်ရင်မိန်ကအချိန်ပြင်းပြင်းနဲ့အမှိုက်ရှိရာနေရာကိုရောက်သွားပါတယ်သူက10စက္ကန့်ကိုမီတာ20နှုန်းလောက်နဲ့သွားတာပါဒီလိုအချိန်တိတ်မြန်တော့ကိုကောက်ယူခြင်းနဲ့အမိုက်ကိုယ်တွေကိုမိန်းကဖောက်ဝင်သွားနိုင်ပြီးသေးသေးချာချာဖမ်းချုပ်လိုက်တာပါ Airbus Space System အာဂါသစူဇန်ရေးကုမ္ပဏီက Peter Steele ကအာဂါသမိန်းဘယ်လိုအလုပ်လုပ်တယ်ဆိုတာကိုရှင်းပြတယ် So once we found our target piece အာဂါသမိုက်ကိုတွေ့ပြီဆိုရင်မိန်းကိုလွှတ်လိုက်ရတယ်မိန်းမှာရှိတဲ့မောင်းနှံကအရင်ဘက်ကိုရောက်လာရင်တစ်ဖက်ထိပ်ကခလုတ်ကပွင့်သွားပြီးဒီဂျိုရူကိုဖမ်းချုပ်ထားပါတယ်အဲ့ဒီခါကိုလိုသလိုလုပ်လို့ရပါတယ်ကမ္ဘာဝန်းကျင်လေးထုထဲမှာလွင်မျောနေတဲ့အာကာသအမှိုက်ကတန်ချိန်9000လောက်ရှိမယ်လို့မှန်ပါတယ်။သူတို့အားလုံးရွေ့နေတဲ့အချိန်ကတိတ်ကိုမြန်တော့လွတ်တင်လိုက်တဲ့ဂျူရူတွေ၊ရော့ကက်တွေ၊အာကာသစခန်းအပြင်အာကာသယင်မှုတွေကိုပါအန္တရာယ်ပေးနိုင်ပါတယ်။ဒီအမှိုက်တွေကိုဖယ်ရှားဖို့အတွက်စမ်းသပ်နေတာအာကာသမိန်းတစ်မျိုးနဲ့မဟုတ်ပါဘူး။အမှိုက်တွေကိုစုပြီးဖမ်းဖို့အတွက်ပိုက်ကွန်တစ်ခုကိုလည်းစမ်းသပ်နေပါတယ်။ဒီလိုစမ်းသပ်မှုလုပ်တာဟာအာကာသအမှိုက်ပြဿနာဖြေရှင်းရေးအတွက်သိက္ခာအရေးပါတယ်လို့ Sherry Joru နည်းပညာကုမ္ပဏီက KT Bashford ကပြောပါတယ် It's so important because we know that ye chi de ဘာကြောင့်လဲဆိုတော့အာကာသအမှိုက်ပြဿနာအတွက်တစ်ခုခုလုပ်ဖို့လိုနေတာကိုသိတဲ့အတွက်ဒီလိုစမ်းသပ်မှုအားလုံးကနေဒီပြဿနာအတွက်အဖြေရှာနိုင်မဲ့နည်းလမ်းတွေသိလာနိုင်တာကြောင့်ပါလက်ရှိမှာတော့ American ပြည်ထောင်စုကကပပလန်ဒန်ပတ်နေတဲ့အာကာသအမှိုက်18,000လောက်ကိုခြေရခံလိုက်နေပါတယ်။ဒါပေမဲ့အရွယ်အစား1စင်တီမီတာအောက်ကနေ10စင်တီမီတာအထိရှိတဲ့ခြေရခံစောင့်ကြည့်ဖို့ရတိတ်ကိုသိငယ်တဲ့အာကာသအမှိုက်တွေကတန်းနဲ့ချီပြီးရှိနေတာဖြစ်ပါတယ်။